chumay to December. Hobby December ba chao chumay na le. Why December is sweet? Because of Jesus Christ. Absolutely because of Jesus. Jesus is the reason for the season. Yeshu Christo chao December chumay na pide. Christo ye muila. Getting si Yeshu ye muila pide. Chumay to December pide. Muine party be. Muine pyo pwe shun pwe be. Chin para maho be ne. Muine shenya. Bajau diloga ma mui pua la ra le sura le ta sa te ma sinza sin chin se chin ma re mei sui. Ta chua le, born to be a star, born to be fighter, born to be a singer. Ta chua fighter pipu mui la re tu shi. Ta chua asuro pipu mui la re tu shi de. Ta su yeshu ka o ba atua chao diloga ma mui la ra le mei sui di la. Yeshu kredo mui pua la chin ye yue cha le rui di ne ba ne nge message pe toa chin ne na ba te karo. Yeshu Christ de apit shi to thuru ko ketin chin ga I loka tu jwa la ro mu di hu do saka di mhan do saka phit de tissa saka phit de ajwe mae khan yu ato saka le phit de Yeshu Christ do ba chang jwa la da le apit shi to thuru ko ketin chin ga I loka au jwa la de apit shi to tu bdu le de Christian nwe be apit shi da la de mho paw mai sui Christian be phit ba sei Buddha ba da phit ba sei Muslim phit ba sei Hindu phit ba sei chai de ba da phit ba sei Buddha sin lu da ma ye apit ne ma kin bu bya ဘာကြောင့်လဲဆိုတော့လူတိုင်းလူတိုင်းကဗီဇာအပြစ်ပါလာတယ်အပြစ်မှနှစ်မျိုးရှိတယ်ဗီဇာအပြစ်နဲ့ဒုစရိုက်အပြစ်ဗီဇာအပြစ်ကအာဒံနဲ့အေဝါစီယံနဲ့ပါလာတယ်အပြစ်ဗီဇာဆိုတဲ့အရေးကြီးတယ်ဥပမာပြန်အောင်ပြောမယ်ဆိုရင်အသားမဲတဲ့ကလားနှစ်ယောက်လက်ထက်လို့ခလေးမွေးလာရင်ဘယ်တော့မှလူဖြူမမွေးဘူးတရုပ်လည်းမမွေးလာဘူးအသားမဲတဲ့နှစ်ယောက်ကနေလက်ထက်ပြီးမွေးလာတဲ့ခလေးကအော်တိ
ตัวเราก้าวเลยด้วยเปียงพี่เราไม่มวยลาเราเปล่าครับเนี่ยงูอยู่พี่เราโดดตาทั่วพี่เราอุ้ยอุ้ยสุดพี่เรางูอยู่พี่โดดตาเนี่ยดูดีโลกกันเทมวยลาเลยเปียวเช่นนะบีซ่าเปียปาลาเลยอาจารย์เอาดีอเมริกาเปียอเปียสวยปาเลยประเด็นตอนนี้อยู่เซมาเปียอเปียสวยปาลาเลยบีซ่าอเปียชินเลยด้วยบาชิเลยสุดดูสิไอ้เปียสุดพัวมาเลย บีซ่าอพยพเลยปาลาเรตัวมวยกระเรียนนี่บีซ่าอพยพปาเรตัวอพยพลงนี่เต็มแล้วไปดูมาเต็มเสียมลูกบุเบมีบ้ากามาเลยตุลุยตัดมีเลยคู่จ้าบ้าเล่นจ้าบ้าเซจ้าบ้าลูกมาเต็มเป๊ะผู้บ้าทำไมลูดายาเซตัดเดลูดายาเล่นตัดเดลูดายาคู่ตัดเดบ้าเจ้าเลยบีซ่าอพยพปาลาเรตัวดูสิอพยพดูปัวยาเลยถ้าเจ้ากู้ตัวจะไป ไงยังจะไปตามพี่ยาเลยบีซ่าอพยพสวยปานเลยเรตัวเอริอพยพเทียนนี่รู้ว่ามันลุ่นไหนบุนเอาไม่สวยงาลงมางายาละงาโยมางาลุดาลุพี่เอาไปไม่สวยเอ๊ะอพยพยันโนนเทียนนี่รู้ว่ากู้ขวานเนี่ยกูมันลุ่นไหนเบาบ้ายงเลยเนี่ยเลยพี่ยาละบ้าอพยพยันโนนเทียมายงเลยเนี่ยเลยเนี่ยจันโนรู้ส่งมิวจ้ายาละบ้าเอลูกเชียงมิวมาเกิดเต็มผู้ยันตัวอาเซียนตะเคียนนิ่งชาเชนเนี่ยจันโนรู้อัตวันอีโลกามาจ้าเซียนลาลาพี่เด อัตวิตาสุ่มผู้ยันตัวอีโลกาเทมาจ้าเซียนลาเลยเยซูคริสต์ว่านิ่งชาเชนเนี่ยอีโลกาเทมาจ้ามีนลาลาบ้าแต่เจ้าสุดดีเซมบ้าชูเมย์เนี่ยแต่เมื่อเยซูคริสต์โดยเยบัวโรลงว่าไม่ชูเมย์แค่บ้าตัวมวยพ่อได้เชียร์สาลูการันต์ปอดตัดเด็ดที่ ชูเมย์เชนส์ว่าตัวบัวมันไม่ใช่บุมีคุยมาด้วยสิเดเฮียมาเลยตายสิเดเยซูคริสต์ออกมาเก้าชั้นยานี้ยังไม่ใช่เยซูคริสต์ออกเบลเลมิโอมามวยพ่อเรศลูได้อตีบ้าแต่เมื่อเบลเลมิโอยังเองได้กูโยตันเนมารียาตัวเร่จะกล่าวเขาเดวิ่งขึ้นดาวเน่เคลมมวยพ่อเบียเซคิดดาวเราเตะคู่เบียเซสุดเลยข้ามาเบเอ็งกามาตรูกูเล่มาคัมบูเยซูคริสต์ออกเย่มวยพ่อเชียมาชูเมย์แค่บ่าวตะเกียร์เยซูคริสต์ออกเย่ มวยพ่อเชี่ยอาสามาเป็นขาดที่เชนเนสักเคราะห์บ้านัวสักวันเทมานัวติงกงมาติดชาเชนขยันเลยไปยินตะการุยไปยินตะเคียนตะการุยตะเคียนอาเชนตะการุยอาเชนขัดเต็งตัวยากุมผ่านเส้นปลายตาอกโซตัวอาเชนพิบาร์ที่เนี่ยนัวติงกงเทมานิ่งชาเชนเนี่ยเต็นเนจโนอุดมมวยพ่อลาเรอาเชนพิเดดีดิเซมบามาดีคริสต์มาสมา ทุกคริสต์ก็มันไม่บานเลยมุ่ยเนี่ยเชื่อเปล่าหรือไม่เปล่าหรอกคริสต์มาสหรอคริสต์ตัวอาเปียนเปียดาบะ There is no Christmas without Christ There is no Christmas without Christ
คริสต์တော့မရှိပဲคริสต์မတ်ဆိုတာမရှိဘူးတဲ့คริสต์ဆိုတာคริสต์တော့မတ်ဆိုတာလူထုသင်တဲ့ကျွန်တော်မတ်คริสต์မတ်ဆိုတာဖခင်နဲ့လူနဲ့ပေါင်းစည်းခြင်းပါคริสต์ဆိုတာคริสต์တော့ ਨੇ မတ်ဆိုတဲ့လူနဲ့ပေါင်းစုံနဲ့ပွဲပါဒါကြောင့်မွေးနဲ့ရှင်ပြောက်လို့မဖြစ်ဘူးမိတ်ဆွေဒီ2022မှာ World Cup ပါလေဒီဇင်ဘာမှာလုပ်ကြတယ်အဲ့ဒီ World Cup ကြောင့်အဲ့ဒီကမ္ဘာဖလားကြောင့်လေမွေးနဲ့ရှင်မပြောက်သွားပါစေနဲ့Santa Clock ကြောင့်လည်းမွေးနေ့ရှင်မပြောက်ပါစေနဲ့ Santa Clock ထက်ယေရှုကြီးမြတ်ပါစေ2022 World Cup ထက်ယေရှုကြီးမြတ်ပါစေသူရှင်တွေကျွန်တော်တို့တို့မွေးဖွားလာတော့အရှင်ဖြစ်တယ်လူတိုင်းကတော့ကိုယ့်အတွက်ကိုမွေးဖွားလာကြတယ် Born to be a star တဲ့ကျေပွင့်ဖြစ်ဖို့ Fighter ဖြစ်ဖို့အောင်မြင်ဖို့မွေးဖွားလာတယ်တချို့တွေပြောတတ်တယ်ဒါပေမဲ့ယေရှုမွေးဖွားလာတာတော့သူ့အတွက်မဟုတ်ဘူးဒီနေ့ကျွန်တော်အတွက်မွေးဖွားလာတာကဘာမှာအဲ့လိုမျိုးလိုက်ရှာကြည့်ပါမိတ်ဆွေမြေကြီးစွန်းတိုင်အောင်အဲ့လိုလူမျိုးလိုက်ရှာကြည့်ပါတင်တွေးမှာမဟုတ်ဘူးအပြစ်သားတွေကိုကယ်ဖို့ဘုံစီစိန်အားလုံးစွန့်ပစ်ပြီးတော့နှိမ့်ချခြင်းနဲ့မွေးဖွားလာတဲ့သူရှိလားလို့တင်တကဘာလုံးမှာလိုက်ရှာကြည့်ပါယေရှုကလွဲရင်တင်တွေးရမှာမဟုတ်ဘူးယေရှုဒီတိတ်ကြီးမြတ်တဲ့ဖခင်ဖြစ်တယ်ကျွန်တော်တို့ရဲ့အမင်္ဂလာတွေကိုမင်္ဂလာဖြစ်စေခြင်းနဲ့ဖခင်ဖြစ်ပါတယ်ကျွန်တော်တို့ရဲ့ခါတိချင်းအလုံးစုံကိုသူပဲယူသွားတယ်သူကခါတိချင်းခံပေးတယ်အဲ့ဒီခါမှာကျွန်တော်တို့ကိုချုံမိန်ချင်းဖြစ်နေဖခင်ကပြောင်းလဲပေးတာဖြစ်တယ်။ဣသရေလလူမျိုးတွေရဲ့အဖြစ်ပြက်လေးကိုကျွန်တော်အနေနဲ့ပြောပြချင်းတယ်။မောရှေဦးဆောင်လာတဲ့ဣသရေလလူမျိုးတွေကအေဂုတ်တုပြည်လို့ခေါ်တဲ့အီဂျစ်ပီယန်နေဂျုံဘောကနေထွက်လာကြတယ်။ဒေကန်တော်ဖြစ်လာရင်းနဲ့သူတို့ရေစားလာတယ်။ရေတောက်ချင်းတယ်။ဒါပေမဲ့ဖြစ်ချင်းတော့လေရေမရှိဘူး။ရေမရှိဘူးရေအရမ်းစားတယ်။လမ်းလျှောက်ရင်းလမ်းလျှောက်ရင်းလမ်းလျှောက်ရင်းနဲ့တနေရမှာရေကန်တွေ့တယ်။ရေအိုင်တွေ့တယ်ဒါနဲ့အဲ့ဒီရေကိုတောက်လိုက်တဲ့ခါပြန်ကြတော့လေဖြစ်ချင်တော့အဲ့ဒီရေကတောက်လို့တောင်မရအောင်အယံခါတယ်အဲ့ဒီရေအယံခါလို့ခါတိချင်းကျွန်တော်ဘုရားမှာလည်းအဲ့လိုခါတိချင်းတွေနဲ့ရင်ဆိုင်နေတယ်ဆိုရင်ကျွန်တော်ရဲ့အတ္တတာခါတိချင်းနဲ့ပဲပြည့်နေတယ်ဆိုရင်ဒီနေ့ဒီနှုတ်ကပတ်တော်မိတ်ဆွေတို့ဖြစ်တယ်မိတ်ဆွေဒါနဲ့ရေခါလို့တောက်လို့မရတော့တဲ့ခါမှာခေါင်းဆောင်ကြီးမောရှေကဖခင်သခင်စီမှာဆုတောင်းဖျားသခင်မှာအော်ဟစ်တယ်ဖျားသခင်ကသူတို့အတွက်ဘာပြင်ဆင်ပေးလဲဆိုတော့တစ်ပြင်တစ်ပြင်ကိုသူတို့အတွက်ပြင်ဆင်ပါတယ်အဲ့ဒီတစ်ပြင်ကိုအဲ့ဒီမာရာဆိုတဲ့ရေခါတဲ့ထဲမှာထည့်လိုက်တဲ့အခါမှာအဲ့ဒီမာရာဆိုတဲ့ခါတည်တဲ့ရေဟာရေချိုအဖြစ်နဲ့ပြောင်းသွားတယ် That's the key from God အဲ့ဒီတစ်ပြင်ဘာပုံဆောင်တာလဲအသက်ပြင်တည်ဟူသောခရစ်တော်ကောင်းကင်မှာအပြင်နှမျိုးရှိတယ်ကောင်းမကောင်းတိကျွန်းရာအပြင်နဲ့အတပြင်ကောင်းမကောင်းတိကျွမ်းရအပြင်ကြောင့်အပြစ်တရားဝင်ခဲ့ပြီမယ်အတပြင်ကအဲ့ဒီအပြစ်တရားပြန်ဖြစ်ရှင်းပေးတယ်အတပြင်တည်းဟူသောခရစ်တော်ဟာဤလောကထဲမှာကြွားလာပြီကျွန်တော်တို့ဖက်ကနေကျွန်တော်တို့ရဲ့နှလုံးခတ်သိမ်းနေရပြင်ထားကျွန်တော်တို့ရဲ့နှလုံးခတ်သိမ်းကိုနေရပြင်ပြီးတော့ထိုအရှင်ကိုအုပ်ဆိုးဖို့ထိုအရှင်ကိုနေရဖွင့်ဖို့ဒီနေ့မှာအရေးကြီးတာဖြစ်တယ်အားငယ်ချင်းတွေတင်ငယ်ချင်းတွေလူရမဝင်ချင်းလူတော်မတူးချင်းတွေထဲကနေအားလုံးထဲကနေယေရှုခရစ်တော်သည်ကျွန်တော်တို့ကိုရွေးနှုတ်ဖို့ကြွအစင်းလာတာဖြစ်တယ် How sweet How sweet ဘလောက်ချွန်မင်းလိုက်လဲ Amazing grace How sweet it is အမတန်အောင်အောဖွဲ့ကောင်းတဲ့ယေရှုတော်ဘလောက်ချွန်မင်းလိုက်တယ်လဲဒီတည်ငောင်းဒါကြောင့်ဒီဇင်ဘာချွန်မင်းတော့ဒီဇင်ဘာဖြစ်နေရတာအကြောင်းပြချက်ကယေရှုကြောင့်ဖြစ်တယ်